စေကွယ်အဲဒီလူနဲ့လည်းရွှေလက်တွေအဲဒီသူနဲ့လည်းပြောပါကွယ်ထားရဲ့ပေါင်းဖက်ပါလေကွယ်ခရသွားကြောင်းတကောင်းရပါစေကွယ်